လုံးမွေးဘူးထင်ပြီးငါတို့လက်တွေတွဲခဲ့တယ်လက်တွဲတွေမမြဲပဲနဲ့ဘာကြောင့်တဲတွေကွဲခဲ့လဲဥအောင်ချိန်ရေးတဲ့ကြပြားတဲကလို့ပေါ့ငါတို့ဘယ်ရထားမှလွဲခဲ့လဲတစ်ခါလွဲရင်နှစ်ပေါင်းဘယ်လောက်ကြာတတ်လဲတကယ်တမ်းဆိုမင်းဟာငါရဲ့အနာဂတ်ပဲမင်းကြောင့်ပဲချိန်ချိန်ကကဘာပြက်တယ်ငါတို့ဝေးခဲ့ကြတာကရောဘာအတွက်လဲမင်းမရှိတော့ပေမဲ့ကဘာကြီးကတော့လဲပတ်နေစေတန်ရုံးစင်နေပြက်ဆက်မရအောင်ပဲဖြတ်နေလဲရဲ့ပြုံးမြငါနှလုံးသားမှာတွယ်ကန့်နေစေခံစားချက်တွေမဲ့ပြီးငါအသက်ရှူနေကြက်နေတယ်ငိုလို့လည်းမရငါမှရီလို့လည်းမရဖြတ်တန်းရတဲ့လူဘဝဟာဒီလိုပဲလားမင်းကြောင့်ပဲငါဘဝကအမှောင်ကျခဲ့တာမင်းကတကယ်တော့တရားအောင်ဆောင်ထားတဲ့စာရှိရင်တေဆုံးခြင်းရှိမှာပဲတွေးဆုံးခြင်းရှိရင်ခွဲခွာခြင်းရှိမှာပဲဘယ်ရမှမမြဲဘူးဆိုတာငါသိပါတယ်သိရဲ့သားနဲ့ငါတန်ရုံးစင်နေညီကတွေ့ငါရဲ့သူ့ရွက်လေးကလေယူရရင်းတယ်ချစ်တဲ့စိတ်တွေကငါမချစ်တော့အောင်ထိမ့်မယ်အခုဆိုမင်းနဲ့ငါကတစိမ့်ထပ်ဖို့စိမ့်တယ်သို့တော့မင်းနဲ့ငါကအရင်နည်းဆုံးတစိမ့်ပဲမချစ်လို့အဖြစ်ဖို့အဖြစ်တို့ကများစွာမင်းမချစ်ရင်မင်းရဲ့ချစ်သူဖြစ်လို့မှမရတာရုပ်ရှင်တွေလို့အတိတ်ကိုပြန်ပြီးရစ်လို့မှမရတာမင်းကငါကိုစိတ်ပူနေစေချစ်လို့မှမဝတာတသက်လုံးမွေးဘူးထင်ပြီးငါတို့လက်တွေတွဲခဲ့တယ်လက်တွဲတွေမမြဲပဲနဲ့ဘာကြောင့်တဲတွေကွဲခဲ့လဲဥအောင်ချိန်ရေးတဲ့ကြပြားတဲကလို့ပေါ့ငါတို့ဘယ်ရထားမှလွဲခဲ့လဲ